ရားဥပဒေဒေသကြီးပသိမ်မြို့မှာဒူရဲအုပ်အဆင့်ရေးဖြည့်ဆောင်မွေးပွဲကိုဒီဇင်ဘာလ24ရက်နေ့ကပသိမ်တက္ကသိုလ်မှာပြုလုပ်ခဲ့တာပါ။အဲ့ဒီရေးဖြည့်ဆောင်မွေးပွဲမှာဝင်ရောက်ဖြည့်ဆွခဲ့တဲ့ရဲတပ်ဖွဲ့ဝင်900ကျော်မှာအသက်30နဲ့40ကြားဘွဲ့ရရဲဝင်တန်း900ကျော်တို့ကပထမဆုံးအကြိမ်ဖြည့်ဝင်ရောက်ဖြည့်ဆွခွင့်ရခဲ့ပါတယ်။တို့ကတပ်ဖွဲ့ဝင်တွေကိုကျွန်တော်တို့ကဟိုစုဆောင်းနေပါတယ်ခင်ဗျာအမျိုးသမီးရောအမျိုးသားရောကျွန်တော်တို့ပြီးတော့အဲ့ဒီအပြင်ကျွန်တော်တို့အရာဥပဒေဒေသကြီးရဲတပ်ဖွဲ့မှာဆိုရင်တင်တန်းကြောင်းပေါ့အဲကျွန်တော်တို့နယ်ထဲမှာရှိတဲ့ရဲတပ်သားဝင်ရင်းနဲ့တပ်ဖွဲ့ဝင်တွေကိုခကြီးဝမ်းဝေးကွာပြီးတော့သွားလို့ခက်ခဲမာတွေဖြစ်မှာဆိုလို့အထက်ကြီးကြီးတွေကကျွန်တော်တို့တင်တန်းကြောင်းဖွင့်ထားပါတယ်ခင်ဗျာကျွန်တော်တင်တန်းကြောင်းအခုဆိုရင်စောက်ပြီးပါပြီကျွန်တော်တို့တင်တန်းသားတွေစုနေပါတယ်ကျွန်တော်တို့နယ်ထဲမှာလည်းအဲတင်တန်းသားစုပြီးဟိုတင်တန်းကြောင်းပြီးသွားတဲ့နေရာနဲ့ကျွန်တော်တို့ဒီကနေပြီးတော့တပ်ဖွဲ့ဝင်တွေကအချိန်ခါမီးကျွန်တော်အရာယူတိုင်းမှာရှိတဲ့တပ်ဖွဲ့ဝင်တွေကဝေးကြီးကိုသွားပြီးတင်တန်းမတက်ရဘူး။ဒီမှာပဲကျွန်တော်တို့ကစုဆောင်းပြီးသားဖြစ်တယ်။အဲဒါကြောင့်တင်တန်းသားတွေကိုအများကြီးပေါ့နော်ကျွန်တော်တို့မွေးထုတ်ပေးမှာပေါ့။အရာယူတိုင်းဒေသကြီးအတွင်းမှာရဲအင်အားဟာရဲတပ်ဖွဲ့တစ်ခုဖွဲ့စည်းပုံရဲ့60ရာခိုင်နှုန်းလောက်သာရှိနေတဲ့အတွက်တိုင်းဒေသကြီးအတွင်းမှာလည်းရဲတပ်သားတက်စုဆောင်းပြီးရဲတင်တန်းကြောင်ဆောက်လုပ်ကတင်တန်းပေးနိုင်ဖို့အစီအစဉ်နေပါတယ်။လက်ရှိမှာရဲတယောက်ကပြည်သူ1300လောက်ကိုကူညီဆောက်ရှောက်နေရတဲ့အနေအထားမျိုးဖြစ်နေတာပါ။ရဲတပ်ဖွဲ့တွေကိုဝင်ကျင်တဲ့လူငယ်လူရွယ်မျိုးသားအမျိုးသမီးတွေအနေနဲ့ကိုယ်တိုင်းဒေသကြီးနဲ့မဝေးကွာပဲနဲ့ကိုယ်ဒေသမှာပဲတင်တန်းတက်ရောက်ပြီးတော့ရဲတပ်ဖွဲ့ဝင်ရဲတပ်ဖွဲ့တွေကိုဝင်ရောက်ဖို့အခြေအနေအခွင့်အလမ်းရှိတဲ့အတွက်ပို့ပြီးတော့ဒီတင်တန်းချောင်းအနေနဲ့ထိရောက်အဆင်ပြေမယ်လို့တော့ကျွန်တော်တို့မျှော်လင့်ရပါတယ်အရာတိုင်းဒေသကြီးမှာအသက်30နဲ့40ကြားဘွဲ့ရရဲတပ်ဖွဲ့ဝင်939ဦးအထိရှိနေပြီးနိုင်ငံတော်အကြီးအကဲတွေရဲ့လမ်းညွှန်ချက်အရရဲတပ်ဖွဲ့အတွင်းမှာဘွဲ့ရပြီးအရာရှိမဖြစ်သေးတဲ့တပ်ဖွဲ့ဝင်တွေကိုပါဒူရဲအုပ်အဆင့်ဖြစ်စေခြင်းနဲ့အတွက်အခုလိုပထမဆုံးအကြိမ်စီစဉ်ခဲ့တာဖြစ်ပါတယ်ရှင်။